အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းလေးကတော့ကိုယ့်ရဲ့ wall မှာပေါ့နော်ကိုယ့်ရဲ့ Facebook အကောင့်မှာပို့တစ်ခုတင်လိုက်တယ်ဆိုပါစို့အကြောင်းတစ်ခုအကြောင်းကိုရုပ်တရက်ဖြတ်မိသွားတယ်ဆိုပါစို့ဒီတင်ထားတဲ့ post ကိုကျွန်တော်တို့ restore ဘယ်လိုပြန်ယူရမလဲဘယ်လိုပြန်ယူရမလဲဆိုတဲ့အကြောင်းကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီနည်းလေးကတော့ကျွန်တော်တို့ဖြတ်ပြီး30ရက်အတွင်းပေါ့နော်30ရက်အတွင်းကျွန်တော်တို့ကြိုက်တဲ့အချိန်ပြန်ပြီးတော့ယူလို့ရပါတယ်အဲ့တော့ကျွန်တော်ဒီကောက်တယ်ဝင်လိုက်မယ်နော်ကောက်တယ်ဝင်လိုက်မယ်အခုကျွန်တော်စမ်းဖို့အတွက်ပေါ့နော်ကျွန်တော်ဒီမှာပို့လေးတစ်ခုတင်တာပါနော်ဒီမှာကျွန်တော် water ကိုတွားလိုက်မယ်တွားပြီးမှကျွန်တော်အောက်နာကအားလုံးပဲမင်္ဂလာပါခင်ဗျာဆိုတဲ့ post လေးနော်အဲဒီ post လေးကိုကျွန်တော်ဖြတ်လိုက်မှာနော်ဒီမှာအောက်နာက mood to trust ဆိုတာနှိပ်လိုက်မယ်တကယ်တော့အခုဖြတ်လိုက်တဲ့ post ဟာပြတ်သွားတာမဟုတ်ဘူးတကယ်တော့ trust bin ထဲမှာရောက်သွားတာပေါ့နော်အဲ့ဒီ trust bin တွေကနေကျွန်တော်တို့ကြိုက်တဲ့ချိန်ရက်30အတွင်းကြိုက်တဲ့ချိန်အချိန်မရွေးပြန်ယူလို့ရပါတယ်အဲ့တော့ကျွန်တော် refresh တစ်ချက်နှိပ်လိုက်မယ်အောက်မှာဆိုရင်အခုခဏကျွန်တော်တင်ထားတဲ့ post လေးမရှိတော့ပါဘူးအဲ့ဒီခဏဖြတ်လိုက်တဲ့ post လေးကိုကျွန်တော်ဘယ်လိုပြန်ယူလို့ရလဲဆိုတော့ကျွန်တော်ပြပြမှာဖြစ်ပါတယ်အဲ့တော့ဒီအပေါ်ညာဘက်တော့က6လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်မှကျွန်တော် setting ကိုတွားလိုက်မယ်နော်ဒီလိုဆွဲလိုက်မယ်ဆွဲပြီးတော့ကျွန်တော် setting ကိုတွားလိုက်မယ်တွားပြီးမှကျွန်တော်အောက်ကိုနည်းနည်းဆွဲအပေါ်နည်းနည်းဆွဲတင်မယ်ပြီးမှကျွန်တော်ဘယ်လိုတွားမဆိုတော့လုံးတော့လာမသိနော်ကျွန်တော်နည်းနည်းရှာလိုက်မယ်activity log ဆိုတာနော် UI information တွေကအောက်ကactivity log ဆိုတဲ့ထဲဝင်လိုက်မယ်ဝင်လိုက်ပြီးမှဒီမှာ archive နဲ့ track နော်အဲ့ဒီ track ထဲဝင်လိုက်မယ်ခဏက post လေးကို select မှတ်လိုက်မယ်နော်အဲ့တော့ကိုဖြတ်ထားတဲ့ post တွေဒီမှာလာပေါ်လိမ့်မယ်ဒီမှာဆိုရင်29 day lab ပေါ့နော်ကျန်ရှိတဲ့ရက်တွေကိုပြပြမှာပါ30ရက်အတွင်းသူကပြီးဖြတ်မှာပါအဲ့တော့ကို post တွေကို restore လုပ်ချင်တဲ့ post ကိုပြန်ယူချင်တဲ့ post ကို select မှတ်မယ်ပြီးအောက်ဘက်က restore ဆိုတာနှိပ်လိုက်မယ်နော် restore လေးနှိပ်ပြီး restore တစ်ချက်ထပ်နှိပ်မယ်အဲ့ဆိုရင် restore လုပ်နေပါပြီအဲ့တော့ကျွန်တော်ကိုယ့်ရဲ့ word မှာတစ်ချက်ပြန်ပြောကြည့်မယ်နော်အမှခဏကကျွန်တော်တင်ထားတဲ့ post ဖြတ်လိုက်တဲ့ post ကိုပြန်ယူလို့ရပါပြီခင်ဗျာနောက်တစ်ခုကကျွန်တော် archive ပေါ့နော် archive လောက်တာပေါ့နော်အဲ့ဒါကောင်ကလည်းဟိုဘယ်လိုပြောမလဲခဏလေးဖွက်ထားတာပေါ့နော် hide လုပ်တယ်လို့အကြံပြမှတ်ယူလို့ရပါတယ်ကျွန်တော်အဲ့ဒီ archive နဲ့နှိပ်လိုက်မယ်ဒီကောင်လည်းခဏအတိုင်းပါပဲခဏနေရလေးပဲတွားပြီးတော့ကျွန်တော်တို့ပြန်ယူလို့ရအောင်ဒါလေး refresh တစ်ချက်နေမယ်နော်အဲ့တော့ခဏ post လေးမရှိတော့ဘူးနော်အဲ့တော့အဲ့ဒီ post လေးကဘယ်ရောက်သွားလဲဆိုတော့ဒီ archive ဆိုတဲ့ထဲမှာရောက်သွားတာပါအဲ့တော့ကျွန်တော်တစ်ချက်တွားလိုက်မယ် activity log အဲ့ဒါတွားလိုက်မယ်ဒီမှာ archive ဆိုရရှိရနော်အဲ့ဒီကောင်ထဲတွားလိုက်မယ်အဲ့မှာခဏ post လေးပေါ့နော်ဒီ post လေးကိုနှိပ်လိုက်ပြီး restore ဆိုတာနှိပ်လိုက်မယ် restore ပြီး restore ထည့်နေဒါဒီ archive ဆိုဘယ်လိုမျိုးအခြေအနေမှာအသုံးဝင်လဲဆိုတော့ကိုအကြောင်းတစ်ခုကြောင့်ကိုယ့် post လေးကိုမမြင်စေချင်ဘူးဆိုရင်အဲ့လိုလေးဘယ်လိုပြောမလဲခဏလေးဖတ်ထားလိုက်ရတာပါနော်ကျွန်တော်ပြန်ကြည့်မယ်ဆိုရင်အမှပြန်ပေါ်လာပါခင်ဗျာအဲ့တော့အဲ့ဒီ post လေးကိုကျွန်တော်တို့ကြိုက်တဲ့အချိန်ရက်30အတွင်းကြိုက်တဲ့အချိန်မီပြန်ယူလို့ရပါတယ်ခင်ဗျာအားလုံးအဆင်ပြေပါစေခင်ဗျာ